ကျွန်တော်လည်းမြို့သားမဟုတ်ပါမမလဲတော့သူနေနန်းထွန်းတော့ဝါခမောက်ကိုလွှဲလို့လေးရရတယ်ကျွန်တော်ဘဝကြည်ပြလာရတမှုမြို့ကိုရောက်ပေမယ်မြို့သားမဟုတ်ပါမမလဲတော့သူရွာမှာပဲတွေပြောင်းတွေဆိုင်တဲ့အခါဘလွေတန်းစားစားပေးနွားကြောင်ရင်တေကိုကျူမမေ့နိုင်ပါလားမမလဲတော့သူအညာသာလေးတဲ့မြို့ပေါ်မှာကျွန်တော်ကိုခေါ်ကြရှက်ပဲရှက်နိုင်မှတမှု